ရိယန်ဖြစ်တယ်ယေရှုခရစ်တော်ကိုယုံကြည်တယ်ဖခင်သခင်ကိုယုံကြည်တဲ့သူဖြစ်ပေမဲ့လို့အခက်အခဲပြဿနာနဲ့ကြုံတွေ့ရတဲ့အခါမှာစိတ်ပြတ်တတ်တဲ့သူဖြစ်ပါသလားဒါဆိုရင်ဒီနှုတ်ကပတ်တော်ကိုနားထောင်စေချင်တယ်ရှင်လုကာခရစ်ဝင်အခန်းကြီး8အငယ်22ကနေ25မှာပါတဲ့အကြောင်းအရာဖြစ်ပါတယ်အဲ့ဒီအကြောင်းအရာကဘာလဲဆိုရင်ယေရှုခရစ်တော်မုန်တိုင်းကိုဆုံးမခြင်းနဲ့ယေရှုခရစ်တော်နဲ့သူ့ရဲ့နောက်လိုက်တပည့်တော်တွေဟာမုန်တိုင်းနဲ့ကြုံတွေ့ရခြင်းအကြောင်းအရာဖြစ်ပါတယ်ခန်းငယ်25မှာပါတဲ့ဖခင်ရဲ့နှုတ်ပတ်တော်ကိုအခြေပြုရင်းနဲ့ခွန်အားပေးခြင်းပါတယ်ဒီမှာဘာတွေ့ရတယ်လဲဆိုရင်တင်တို့ယုံကြည်ခြင်းစိတ်ဒီအဘေးမှာရှိတဲ့နည်းဟုမေးတော်မူလျင်ယေရှုခရစ်တော်ရဲ့နောက်လိုက်တမန်တော်တွေဟာကျွမ်းကျင်တဲ့တန်ဃာတွေဖြစ်ပါတယ်ဒီအိုင်နဲ့ပတ်သက်လာရင်အမြဲတမ်းဒီအိုင်မှာရှာဖွေစားတောက်တဲ့သူတွေဖြစ်ပါတယ်ဒါပေမဲ့လည်းမုန်တိုင်းနဲ့ကြုံတွေ့လာရတဲ့အခါမှာသူတို့ရဲ့ကျွမ်းကျင်မှုကသူတို့ရဲ့အတွေ့အကြုံကအလုပ်မဖြစ်ဘူးပြင်းထန်တဲ့လေမုန်တိုင်းနဲ့ကြုံတွေ့ရတဲ့အခါမှာကျွန်ုပ်တို့ဒီပျက်စီးခြင်းတို့ရောက်ပါပြီကေမတော်မူပါနော်ယေရှုခရစ်တော်ကိုလမ်းပြီးတော့နိုးတယ်ဒါကြောင့်ခွန်အားပေးခြင်းနဲ့ချစ်တော်မိတ်ဆွေကျွန်တော်ဘဝမှာလေကျွန်တော်အိမ်ထောင်ရေးမှာကျွန်တော်ရဲ့အနာဂတ်မှာကျွန်တော်ရဲ့ဒီယခုပြစ္ဆုတ်ပံမှာမဖြေရှင်းနိုင်တဲ့ပြဿနာတွေနဲ့ကြုံတွေ့ရတဲ့အခါမှာကျွန်တော်ရဲ့ယုံကြည်ခြင်းကပျောက်ပြီးတော့ကြောက်ရွံ့ခြင်းတွေဖုံးလွှမ်းလာတတ်တယ်ဒီနှုတ်ကပတ်တော်ထဲမှာတင်တို့ရဲ့ယုံကြည်ခြင်းဒီအဘေမာနီလို့မေးလိုက်ခြင်းကမင်းတို့ငါ့ကိုမယုံကြည်ဘူးလားလို့မေးခြင်းထက်မင်းတို့ရဲ့ယုံကြည်ခြင်းကိုဘေးအပေါ်မှာထားတယ်လေလို့မေးလို့ခြင်းပဲဖြစ်ပါတယ်တခါတလေကျွန်တော်တို့ဖခင်သခင်ကိုယုံကြည်ပါတယ်ယေရှုခရစ်တော်ကိုယုံကြည်စိတ်ချပါတယ်သူဟာတတ်နိုင်တဲ့ဖခင်ဖြစ်ပါတယ်သူဟာအလုံးစုံကိုလုံနိုင်တဲ့ဖခင်ဖြစ်ပါတယ်လို့ကျွန်တော်ယုံကြည်နေပေမဲ့အခက်ပြဿနာတွေနဲ့ကြုံတွေ့ရတဲ့အခါမှာဒီယုံကြည်ခြင်းကပျောက်ပြတ်သွားပြီးတော့ကြောက်ရွံ့မှုတွေကျွန်တော်လွမ်းမိုးလာတတ်ပါတယ်ယေရှုခရစ်တော်ကလေနဲ့လိုင်းတဘိုးတွေကိုငြိမ်ဝတ်စွာနေလို့အမိန့်ပေးယုံနဲ့အရာခတ်သိမ်းချက်ချင်းငြိမ်သက်သွားတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်လောကရဲ့မုန်တိုင်းတွေပြင်းထန်ကောင်းပြင်းထန်လိမ့်မယ်ဒါပေမဲ့ဖခင်သခင်ရဲ့တကိုးဖခင်သခင်ရဲ့အာနာဖခင်သခင်ရဲ့စကားဟာအရာခတ်သိမ်းကိုငြိမ်ဝတ်စေနိုင်တယ်ဆိုတဲ့ယုံကြည်ခြင်းကျွန်တော်မှာရှိဖို့ဖခင်သခင်ကိုဆက်လက်ပြီးတော့ယုံကြည်ကိုးစားဖို့အတွက်ခွန်အားပေးခြင်းပါတယ်ဖခင်သခင်ရဲ့အခွင့်အာဏာဟာဖခင်သခင်ရဲ့စကားဟာဒီလေမုန်တိုင်းထက်ကိုကြီးမားတယ်ဆိုတဲ့ယုံကြည်ခြင်းကျွန်တော်မှာရှိဖို့အတွက်တိုက်တွန်းခြင်းနဲ့ခွန်အားပေးခြင်းနဲ့ဆက်လက်ပြီးတော့နှုတ်ကပတ်တော်ကိုဆင်ခြင်တဲ့အခါမှာတပည့်တော်တွေဟာယေရှုခရစ်တော်နဲ့အတူအဲ့ဒီလေထဲမှာအတူရှိနေတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီလိုပါပဲကျွန်တော်ရဲ့ဘဝမှာဖခင်သခင်ကိုယေရှုခရစ်တော်ကိုယုံကြည်နေပါလျက်နဲ့သူနဲ့အတူသွားနေပါလျက်နဲ့အခက်အခဲတွေကြုံတွေ့နိုင်တယ်ဆိုတဲ့သင်ခန်းစာကိုကျွန်တော်တို့ကိုပေးနေတာဖြစ်ပါတယ်တချို့ကတော့ပြောပါတယ်ယေရှုခရစ်တော်ကိုယုံကြည်အရာခတ်သိမ်းအားလုံးအစဉ်ပြေချောမွေ့ပြီလို့ယုံကြည်လက်ခံကြတဲ့သူတွေရှိပါတယ်ဒါပေမဲ့ကျွန်တော်တို့ပို့ပြီးတော့နားလေထားရမှာကကျွန်တော်ခရိယန်ဖြစ်ပေမဲ့ကျွန်တော်ရဲ့ဘဝအသက်တာထဲမှာအခက်အခဲပြဿနာတွေရောက်လာနိုင်တာဖြစ်ပါတယ်စစ်မှန်တဲ့ခရိယန်တယောက်ရဲ့အသက်တာကမုန်တိုင်းမရှိတဲ့ဘဝကိုရနေတာမျိုးထက်အရာအလုံးဘာပဲကြုံရဖခင်ရဲ့တကိုးအားဖြင့်အစွမ်းအားဖြင့်လွတ်မြောက်နိုင်တယ်ဆိုတာကပဲခရိယန်တယောက်ရဲ့တကက်ထူးခြားတဲ့အရာဖြစ်ပါတယ်မုန်တိုင်းငြိမ်သက်သွားပြီးတဲ့နောက်မှာယေရှုခရစ်တော်ရဲ့တပည့်တော်တွေဟာဒီလူကဘာတူလဲစသည်အဖြစ်သူတို့ကမိန်မောတွေ့ဝေနေကြတာဖြစ်ပါတယ်ဖခင်သခင်ရဲ့ဇာတိတော်ကိုပုံမပြီးတော့နှက်ဆိုင်စွာမြင်တွေ့လာရတယ်ဆိုတဲ့အသက်တာကိုကျွန်တော်တို့တွေ့ရပါတယ်တပည့်တော်တွေဟာယေရှုခရစ်တော်ရဲ့နောက်လိုက်တွေဖြစ်ပါတယ်ယေရှုခရစ်တော်ရဲ့အကြောင်းကိုဂဂနာနာသိပေမဲ့လည်းဒီလိုကြီးမားတဲ့မုန်တိုင်းနဲ့ကြုံတွေ့ရတဲ့အခါမှာမှပြန်လည်ပြီးတော့ဖခင်ရဲ့တတ်နိုင်ခြင်းယေရှုခရစ်တော်ရဲ့ဇာတိတော်ကိုပုံမပြီးတော့နားလေလာတယ်ခံစားလာရတယ်ဆိုတဲ့သင်ခန်းစာကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဖခင်သခင်ကကျွန်တော်ရဲ့ဘဝမှာမုန်တိုင်းလိုခက်ထန်တဲ့ပြဿနာတွေကြုံတွေ့ခိုင်းစေတဲ့
ရည်ရွယ်ချက်ကကျွန်တော်ဘဝကိုစမ်းသပ်နေတဲ့ကျွန်တော်ယုံကြည်ခြင်းကိုမြင့်တင်ပေးဖို့အကြောင်းအရာတွေဖြစ်ပါတယ်ဆိုတဲ့အရာကိုလည်းကျွန်တော်သတိထားရမှာဖြစ်ပါတယ်ဒီလိုမုန်တိုင်းနဲ့တူတဲ့ဒုက္ခပြဿနာတွေကျွန်တော်ကိုကြုံတွေ့ခိုင်းစေတဲ့ရည်ရွယ်ချက်ကကျွန်တော်ကိုမချစ်လို့မဟုတ်ပါဘူးကျွန်တော်ကိုဒုက္ခရောက်စေချင်လို့မဟုတ်ပါဘူးကျွန်တော်ရဲ့အသက်တာထဲမှာဖယားသခင်ကိုယုံကြည်တဲ့အခြေအနေပြန်လည်ပြီးတော့သစ်မြင့်တင်ပေးဖို့အကြောင်းအရာပဲဖြစ်ပါတယ်သူ့ကိုတာရွက်ဖက်သွယ်ဖို့သူ့ကိုတာရွက်ကိုးစားတတ်ဖို့အကြောင်းအရာတွေပဲဖြစ်ပါတယ်ဆိုတဲ့အရာကိုခွန်အားပေးချင်ပါတယ်နေ့ဂုံချုပ်အနေနဲ့ခွန်အားပေးချင်ပါတယ်တင်ဟာယခုအချိန်မှာကြီးမားတဲ့ပြဿနာတွေဆုံးရှုံးမှုတွေအခက်အခဲပြဿနာတွေနဲ့ကြုံတွေ့နေရတဲ့သူဖြစ်ပါသလားအဲ့ဒီအခက်အခဲပြဿနာတွေအထက်မှာဖယားသခင်ရှိတယ်ဖယားသခင်ကဒီအခက်အခဲပြဿနာအပေါ်မှာကျွန်တော်တို့နဲ့အတူရှိနေတယ်ဆိုတော့ယုံကြည်ခြင်းကျွန်တော်ရဲ့နှလုံးသားထဲမှာရှိဖို့ခွန်အားပေးချင်ပါတယ်အဲ့ဒီမုန်တိုင်းကိုကြောက်ရွံ့မဲ့အစားမုန်တိုင်းကိုအုပ်ဆိုးတဲ့ဖယားသခင်ကိုကြည်ပြီးငြိမ်သက်ခြင်းကိုရှာဖွေဖို့ရန်အတွက်အရောက်စီတိုင်းကိုခွန်အားပေးချင်ပါတယ်ကျေးဇူးတင်ပါတယ်